ကျွန်တော်မွေးမိမရှိတဲ့တဲလေးဟာကျွန်တော်အိမ်မှာပန်းရောင်ရင်နဲ့ကြောင်းတက်ရတဲ့သူမို့တထေးသားများကကျွန်တော်ကိုမပေါင်းပါခင်ဗျာကြောင်းငန်းတွေကပဲပြုတ်တဲ့မထမျက်စိစလို့အိမ်ခိုက်ကကြောင်းကိုလာပန်းလေးတဲ့ဝင်သူ့ကိုလေကျွန်တော်ချမ်းထားမုံစေတန်းနဲ့ဝေဝေမှနှစ်ယောက်ထိုင်ကသူယူလာတဲ့သမင်းညာကဲနဲ့ပဲပြုတ်စီစံကိုအောက်တန်းစရေလေးငါမှမအားနိုင်ပါမထာကတော့ဘွဲရကဂုံယူစရာရင်ကြတဲ့နေ့ကငါဝမ်းသာတဲ့ဟာဂျုံစင်တနေ့လမ်းလျှောက်တာကျွန်တော်ပြန်မမထာ